စက်တင်ဘာလ16ရက်မနေ့ကဝါရှင်တန်ဒီစီအခြေဆိုင်စတမ်ဆန်စင်တာကနေပြုလုပ်တဲ့စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းကျွမ်းကျန်နေတဲ့မြန်မာစီးပွားရေးဆိုတဲ့အွန်လိုင်းဆွေးနွေးပွဲမှာမြန်မာစီးပွားရေးကဏ္ဍတာဝန်ယူမှုရှိရေးအထောက်အကူပြုဌာန MCRB ရဲ့ညွှန်ကြားရေးမှူး Miss Vicky Bowman ကလက်ရှိမြန်မာစီးပွားရေးအခြေအနေကိုတုံ့တက်ပြောကြားခဲ့ပါတယ်။ In terms of revenue earners or Myanmar over the years, oil and gas has been a massive I think 50% of foreign exchange earnings. လက်ရှိမြန်မာနိုင်ငံမှာအင်ချက်မြေလုပ်ငန်းလိုကဏ္ဍအချို့ကလွှဲရင်ကျန်တဲ့စီးပွားရေးကဏ္ဍအားလုံးကျဆင်းနေပြီးစိန်ခေါ်မှုအမျိုးမျိုးရင်ဆိုင်နေရတဲ့အကြောင်းနဲ့နိုင်ငံသားချင်းချင်းမြုပ်နှံမှုတွေထွက်ခွာနေတဲ့အတွက်လက်ရှိနိုင်ငံသားငွေရရှိမှုအားလုံးရဲ့90ရာခိုင်နှုန်းလောက်ဟာရင်းနှီးတဲ့သဘာဝတန်ငွေတင်ပို့မှုကနေရတာလို့ခန့်မှန်းရတဲ့အကြောင်း Miss Vicky Bowman ကပြောသွားပါတယ်အချိန်ကနိုင်ငံစီးပွားရေးအတွက်တွန်းအားဖြစ်ခဲ့တဲ့တယ်လီကွန်ဆက်သွယ်ရေးကဏ္ဍမှာဆိုရင်ကြံနေသေးတဲ့လုပ်ငန်းတွေအများရဖို့ရုန်းကန်နေရပြီးစစ်ကောင်စီရဲ့အင်တာနက်ကတ်တန့်ချက်တွေကြောင့်မိုဘိုင်းဘဏ်လုပ်ငန်းနဲ့အင်တာနက်ကိုအခြေပြုတဲ့စီးပွားရေးလုပ်ငန်းငယ်တွေတိုးတက်မှုရသင့်လောက်မရဘဲဖြစ်နေတယ်လို့ပြောပါတယ်။ဘဏ်လုပ်ငန်းကဏ္ဍမှာလည်းနိုင်ငံသားငွေလဲလှယ်မှုကိုကန့်သတ်ထားတာစစ်ကောင်စီရဲ့မူဝါဒတွေပွင့်လင်းမြင်သာမှုမရှိတာတွေကြောင့်အခက်အခဲကြုံနေရတယ်လို့ဆိုပါတယ်။ And it's a pretty bleak picture.you can see လူငယ်သိမ်းပေါင်းများစွာကိုအလုတ်ကင်ပေးထားတဲ့အထည်ချုပ်ကဏ္ဍမှာမတည်ငြိမ်မှုနဲ့လုခလာစာညွန်နေမှုတွေရင်ဆိုင်နေရပြီးအထည်ချုပ်လုံသားများပြားဟာထိုင်းနဲ့တရုတ်လိုအင်းဒီစင်နိုင်ငံတွေကိုထွက်ခွာနေကြပါတယ်။ကုန်စည်နှုန်းတက်နေပေမဲ့လည်းအထည်ချုပ်ဆက်ယုံတွေမှာလုခတိုးမပေးနိုင်တာကြောင့်အလုတ်လက်မဲ့ဖြစ်သွားတဲ့လုသားတွေဟာလိန်လုသားအဖြစ်အလုတ်လုပ်နေရတဲ့အတွက်အကြမ်းဖက်မှုနဲ့ကူးစက်ရောဂါတွေခံစားဖို့အန္တရာယ်ရှိနေတယ်လို့သုံးသပ်ပါတယ်။အရင်ကအလားလာကောင်းနေရှိခဲ့တဲ့စိုက်ပျိုးရေးကဏ္ဍမှာပြင်းထန်တဲ့စိန်ခေါ်မှုတွေကြုံတွေ့နေရပြီးတရုတ်နိုင်ငံနဲ့နယ်စပ်ကုန်သွယ်ရေးရပ်တန့်သွားတာနယ်စပ်ဂိတ်တွေပိတ်တာနဲ့မကြာခင်ကရေကြီးရေလျှံတာလို့သဘာဝဘေးရန်နေရာတွေကြောင့်ကြုံရတဲ့အခက်အခဲတွေအပြင်တိနံတွေဈေးကောင်းရောက်ဖို့မသေးကြဘဲဓာတ်မြေဩဇာလိုအသွင်းအားစုတွေလည်းဈေးကြီးလာတဲ့အတွက်တောင်သူလယ်သမားတွေဟာလေယာစိုက်ပျိုးရေးလုပ်ဖို့အတွက်တောင်းဝင်လေနေကြတယ်လို့ဆိုပါတယ်ချွင်းချက်အနေနဲ့အင်ချမ်းမြေလုပ်ငန်းကဏ္ဍမှာတော့စစ်ဘေးရှောင်ပြည်သူတွေမြို့ကြီးတွေကိုပြောင်းရွှေ့နေကြတာကြောင့်အင်ချမ်းမြေဈေးတွေတက်ပြီးအကျုံးမြတ်ရှိနေပါတယ်။ဒါပေမဲ့လည်းငွေကြေးဖောင်းပွားမှုအတုံးနှုံးမြန်မာမှုနဲ့ငွေလဲနှုံးမတည်ငြိမ်မှုတွေကြောင့်ဆောက်လော်ရေးလုပ်ငန်းအသစ်တွေနှောက်နှေးနေရတယ်လို့သုံးသပ်ပါတယ်။အခုချိန်မှာ2012ခုနှစ်တုန်းကလိုနိုင်ငံရေးပြုပြင်ပြောင်းလဲမှုတွေနောက်ပိုင်းနိုင်ငံသားယင်းနှိမ့်မြုံနှံမှုတွေအလုံးကြီးနဲ့ပြန်ဝင်လာကြလိမ့်မယ်လို့ယူဆလို့မရတော့တဲ့အကြောင်းစစ်အုပ်ချုပ်ရေးပြီးဆုံးသွားလို့အရသာအစိုးရတည်တက်လာတဲ့အခါမှာပိတ်ဆို့အရေးယူမှုအမျိုးမျိုးကြောင့်ပြိုလဲသွားတဲ့စီးပွားရေးကိုပြန်နလန်ထူဖို့အလွန်ခက်ခဲနိုင်တဲ့အကြောင်း Miss Vicky Bowman ကသုံးသပ်ပါတယ် I really believe that all actions that get taken by the international community need to have the interests of the people who are facing နိုင်ငံတကာကနေစစ်ကောင်စီကိုတန်ခတ်ပိတ်ဆို့အရေးယူဖို့ကြိုးစားတဲ့နေရာမှာပြည်သူတွေကိုမထိခိုက်ပဲအကောင်းဆုံးဖြစ်မဲ့နိလန်းကိုရှာဖွေဖို့ဖိအားတွေရှိနေပါတယ်လို့ Miss Vicky Bowman ကပြောသွားပါတယ်။ကျွန်တော်ရဲကောင်မြတ်မောင်မှာဒီသတင်းဆောင်မကိုအမေရိကန်နိုင်ငံဝါရှင်တန် DC မြို့တော် RFV ရုံးချုပ်ကနေထုတ်ပြန်ခဲ့တာဖြစ်ပါတယ်။